ခုချင်းသစ်က key B ပါ key B ဆိုတော့ flag က1 2မှာညှက်လိုက်မယ် flag က2မှာကာဘိုညှက်လိုက်မယ်ကာဘိုကြီးညှက်လိုက်တာနဲ့ A key လေးဖြစ်သွားပါပြီတော့ key ညှင့်ထားတာပေါ့နော်ကိုလေးပြသူရဲ့ original sound ချင်းလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ပြန်ပြီး IC ဖွဲ့ကြာချစ်တို့ကိုလေးပြတို့အားလုံး group တွေဖန်တီးထားတယ် original နီးပါကောင်းပါတယ်ဒါလေးကျွန်တော်ပြပေးပါမယ် hollow လေးပေါ့ကျွန်တော် hollow style လေးနဲ့ပြပေးမယ်success 7ပေါ့နော်အဲ့ဒါအကောလေးတွေကိုထိသွားတာပါပဲကာဘူလေးညှက်လိုက်ရင် key B ဖြစ်သွားတာပါတညိုကြီးလွတ်ထားတော့ဒီတိုင်း position တိလည်းရတယ်ဒီ position ကတော့အမှန်ပါပဲဒီ position လေးကတော့အမှန်ပါပဲ A ကနေပြီးလိုက်မယ်ဒီကြိုးလေးကိုပေါက်လိုက်တာတစ်ခါကဒီမှာလက်တန်းလေးက success A success ပေါ့နော်နှစ်ကြိုးလေးကိုပြန်လှုပ်လိုက်မယ်အမြန်တီးလိုက်တော့အမြန်လေးတီးလိုက်တော့6ကျိုးပါလို့မရပါဘူးနျူတန်လောက်ထားပါနော်နျူတန်လောက်ထားလည်းရတယ်ပေါက်လိုက်တာပါဒီ left position လေးက4 3 2 5ကျိုးอ่ะလွတ်ကျိုးတန်ကိုယူမယ်ဒါလေးတည်းစမှာပေါ့နော်စထားလိုက်တာနဲ့ A at 9ပေါ့နော် A at 9ပေါ့အစင်းသစ်ကင်လာမှာဒါမှမကင်သေးပါဘူးတကယ်တီးလိုက်ရင်လည်းနိုင်ရပါတယ်ဆွဲလိုက်မှာ ਨੇ down ပြီးမှလက်လေးကပေါက်လိုက်တာပါဒါတော့အဲ့လိုဖြစ်သွားတယ်ပထမတစ်ပိုက်ကလက်တန်းလေးပေါ်လေးကတော့minor ဒီလိုဒီတီချန်ထားကိုကြာသွားတဲ့အတွက် G ဖြစ်သွားတယ်ဒီလိုတီချန်အဲ့ဒါပြီးမှ chorus ပြန်သွားမယ်ပေါ့နော် bass ကြောက်လဲဒါပါပဲ bass ကိုပြန်သွားမယ် chorus ကြောက်လဲ A E G flat minor A E have a 2 3 4အဲ့ဒါလေးပါလှတယ်အဲ့ဒါတော့ A minor D G flat minor D off လေးပေါ့နော် off လေးရတာG flat minor နဲ့ D ကိုပြောင်းသွား off လေးတီးသွားရင်ရမ်းလှပါအဲ့ဒါလေးကြာရင် solo ကောင်းပါလေ